မင်္ဂလာပါ We Care for You program မှာကြိုဆိုပါရစေကျွန်တော်ဒီနေ့ We Care for You အဖွဲ့သားများဆိုရင်အာယုဆေးရုံမှာရှိတဲ့တာဖမီရဲ့အထူးကုဆရာဝန်ဒေါက်တာငိမ့်မိုးတော်ကိုကျွန်တော်တို့ဖိတ်ခေါ်ကြပါတယ်မင်္ဂလာပါဒေါက်တာမင်္ဂလာပါကျွန်တော်ဒီအစီအစဉ်မှာအခုလို့အချိန်ပေးပြီးလာရောက်တဲ့ဒေါက်တာကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီနေ့ပေါ့နော်လူနာတွေမေးချင်တဲ့မေးခွန်းလေးတွေကိုဒေါက်တာကိုကျွန်တော်တို့မေးမြန်းသွားမှာဖြစ်ပါတယ်ခင်ဗျာဒီကိုဝင်ဆောင်တွေကတဖြည်းဖြည်းနဲ့ပေါ့နော်ကိုဝင်ဆောင်နေတဲ့ကာလအတွင်းမှာတဲ့သူကဝန်းချုပ်လာပါတယ်ဝန်းမချုပ်အောင်နဲ့အဆင်ပြေမဲ့နီလန်ကောင်းလေးတည်ချင်ပါတယ်အဲ့ဝမ်းချုပ်တာလည်းပြဿနာတစ်ခုပေါ့နော်အဲ့တော့ဝမ်းချုပ်တာကလည်းကိုဝင်မှာဖြစ်မှာပဲဆိုတာကလေprogesterone hormone မြင့်တက်လာတယ်ပေါ့ကိုဝင်အထူးသဖြင့်ဒီကိုဝင်စရှိပထမ3လပတ်မှာ progesterone hormone ကကြတော့ဒီဥလှုပ်ရှားမှုကိုသူကနှေးအောင်လုပ်ထားတာနှေးအောင်လို့အစာလည်းမကြည့်ဘူးစားပြီးရင်လည်းခဏလေးစားပြီးပြို့တယ်အဲ့ဒါဟုတ်တယ်အေးနေလို့မကောင်းဘူးပေါ့နော်နောက်ပြီးဥလှုပ်ရှားမှုတွေကနှေးတဲ့အခါကျတော့အစာကပေါ့နော်ကြေပြီးတဲ့အခါဥတောက်လျှောက်သွားတဲ့အခါဥနံရံနဲ့ရေးတွေကိုစုပ်တော့ဥလန်းချောင်းထဲမှာအစာသွားတဲ့အချိန်ကြာလေရေစုပ်မှုကများလေဆိုတော့ဖေကဝင်းကကြစ်လာပြီးတော့ဟုတ်တယ်ဝင်းချုပ်တဲ့အဖြစ်ကိုရောက်သွားတာပေါ့နော်အဲ့တော့များသောအားဖြင့်တော့ဝမ်းနှုတ်ဆေးတွေတောက်ကြတယ်ဝမ်းပြော့ဆေးတွေတောက်ကြတယ်အဲ့ဒါကလည်းမတော့နေထိုင်မှုပုံစံစားတောက်မှုပုံစံကိုပြောင်းရပါပြောင်းပေါ့အဲ့ဒါကြတော့ဆေးပဲတောက်ချင်တယ်နေထိုင်စားတောက်မှုပုံစံမပြောင်းချင်ဘူးပေါ့နော်အဲ့တော့နောက်ပြီးတော့အခုခေတ်ဆိုရင်စိတ်ပူကြတယ်လေဟိုအသီးမစားရအောင်ဒီအသီးမစားရအောင်ကိုဝင်ပြတ်တတ်တယ်တကယ်တမ်းကျရင်အသီးနဲ့လက်ဆက်နဲ့အမှဲ့လည်းမလွန်ဘူးပေါ့နော်ပုံမှန်မှဲ့တဲ့အသီးနဲ့အရေးရွှတ်တဲ့အသီးတက်ကိုဝင်မှာစားတဲ့မယ်အမှနန်းသီးမဲ့စားမလားလိမ်မော်သီးတို့စန်ဂစ်သီးတို့လိုမျိုးအဲ့လိုအရေးရွှတ်တဲ့ဟာတွေပေါ့နော်အဲ့ဒါမျိုးတွေစားလို့ရတယ်အဲ့ဒါလေးတွေစားလို့ရှိရင်လည်းဝမ်းချုပ်တာအတွက်ကိုပေါ့နော်သူကဝမ်းမချုပ်အောင်ဒီအသီးနှံကာကွယ်ပေးတယ်နောက် fiber များတဲ့အသီးရွက်အသီးနှံတွေဒါပေမဲ့စားခြင်းမပေါ့ဒီပထမ3လမှာထမင်းမစားနိုင်ရင်တော့အသီးရွက်တွေပါနေစားဖို့နိုင်တဲ့ခက်တယ်ပေါ့ဒါပေမဲ့အသီးနှံစားဖို့အဆင်ပြေပါတယ်များသောအားဖြင့်အသီးနှံစားနိုင်ကြတယ်နောက်တစ်ခုတော့ဒင်းရင်လိုမျိုးတောက်မလားဒင်းရင်ဆိုရင်လည်းဟာရလည်းဖြစ်တယ် calcium နဲ့ protein လည်းရတယ်ဝမ်းသွားဖို့အတွက်လည်းအထောက်အကူဖြစ်တယ်ပေါ့နောက်ဒါမှမဟုတ်မြန်မာထုံးစံမကြီးဖြော်ရည်တောက်မလားမကြီးမဲ့ချင်းဟင်းစားမလားအဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးဆိုလို့ရှိရင်လည်းဒါကိုနောက်ပြီးတော့အစားပြီးလမ်းလျှောက်အစားပြီးလမ်းလျှောက်မယ်ရေများတောက်မယ်နောက်အိမ်သာထိုင်နေစိတ်ပေါက်တာနဲ့ချက်ချင်းအိမ်သာသွားနိုင်အောင်မလို့တချို့ကြအလုတ်သိမ့်များတယ်အလုတ်သိမ့်များတော့ကိုယ်စိတ်ထဲမှာဝမ်းသွားခြင်းလို့ဖြစ်ပေမဲ့အလုတ်ဆက်လုပ်လိုက်တယ်ပေါ့နော်တခုအဲ့တော့အဲ့ဒီချိန်မှာဘာဖြစ်လဲဆိုတော့ဥထဲမှာအစာဟောင်းကဆက်နေရောရေတွေကစုပ်တော့ဝမ်းကချုပ်သွားအဲ့ဒါနဲ့ပတ်ချလေတာဟုတ်ကဲ့ကိုဝင်ဆောင်ကာလမှာပေါ့နော်ကျွန်တော်တို့ငယ်မှာဆို folic acid လာမသိတိုက်တာပေါ့နော်အဲ့ဒါကဘယ်ကာလဆိုတောက်တင်လေfolic acid ကတော့ဒါမရှိမဖြစ်လိုအပ်တဲ့အထက်မှာပါတယ်ပေါ့နော်အဲ့တော့ကိုဝင်ဆောင်မှာ folic acid ကကိုဝင်မရှိခင်ကတည်းကကိုဝင်မဲ့စိတ်ကူးတာနဲ့ဒါတောက်တင်ပြီပြီးတော့တောက်လျှောက်ကိုဝင်တောက်လျှောက်လဲနိုးတိုင်နေတဲ့တောက်လျှောက်ဒီ folic acid ကအရေးကြီးတယ်ပေါ့နော်နောက် folic acid ကဒီကလေးရဲ့ဖွံ့ဖြိုးတိုးတက်မှုမှာအရေးပါတယ်ဒီအာယုံကြောဆိုင်ရာဖွံ့ဖြိုးမှုတော့အုံနောက်ဖွံ့ဖြိုးမှုတွေဒါ folic acid ရှိဟုတ်ကဲ့ folic acid ကတောက်မဲ့ဆိုရင်တနေ့ကိုအများဆုံးဘယ်လောက်ထိတောက်ရလဲတနေ့တစ်လုံးပဲလား400 mg ပေါ့400 mg ဆိုလို့ရှိရင်ရခုနဒေါက်တာအစားတောက်တွေနဲ့ပြောလို့ပေါ့နော်တချို့မေမေကပေါ့နော်သူတို့သားလေးကိုညံကောင်းစေခြင်းတယ်ပေါ့နော်ကိုဝင်ဆောင်တွေကမှာပေါ့နော်ညံသားလေးညံကောင်းအောင်ညံဖွင့်ပြအောင်တီးတန်စားတဲ့စားရှိပါသလားအခုနောက်ပိုင်းပြောကြတာတော့DHA ပေါ့နော် omega 3ပေါ့ငါးကြီးစီပေါ့အဲ့ဒါမှDHA ကတော့အဓိကပေါ့နော်ဘာဖြစ်လို့လဲဆိုတော့DHA ကအုံနောက်ဖွံ့ဖြိုးမှုကအများကြီးအရေးပါတယ်ထောက်ကူဖြစ်တယ်ဆိုတော့ဒါ DHA ပါတဲ့ဆေးတွေ omega 3ပါတဲ့ဆေးတွေလည်းပို့ပြီးတော့တောက်ချင်ကြရတယ်ပေါ့နော်တချို့ဆိုမိခင်လေးဆိုရင်သူကစားပတ်ပြီးရတယ်ဆီယမအားစေး omega 3လေးကျွန်မတောက်အောင် omega 3လေးပါလားပေါ့ဒါမဲ့ကိုဝင်းမှာဒီဖြစ်ဆွတ်ဖို့ဥစ္စာတွေကလေတကယ်မစားနိုင်မတောက်နိုင်တဲ့အချိန်ပေါ့နော်နောက်ကိုစားတဲ့အစာအာဟာရမှာပြည့်ဝဒါတွေမပါတဲ့ဟာဆိုလို့ရှိရင်တော့လေဒါတွေကတောက်တဲ့ဟာတွေပေါ့နော်ဒါမဲ့လူမျိုးတစ်မျိုးရဲ့စားမှုတောက်မှုเนาะနောက်ကိုယ်တိုင်ရဲ့အိမ်နဲ့တည်းရဲ့စားမှုတောက်မှုအဲ့ဒါတွေကမတူဘူးလေဥပမာဂျပန်နိုင်ငံတို့ဟာမျိုးသူကငါးတွေအများကြီးစားကြတယ်ပင်လယ်ငါးတွေပါစားဆိုအဲ့တဲမှာဆိုရင် omega 3 fatty acid တွေအများကြီးပါတယ်ပေါ့နော်အဲ့ဒါဆိုသူတို့အတွက်က omega 3ထပ်တောက်စရာမလိုဘူးပေါ့ဒါပေမဲ့အဲ့လိုမျိုးစားတော့မစားပြစ်တဲ့လူတွေအဲ့ဒါမျိုးဆိုလို့ရှိရင်တော့ဒါအားဖြည့်တဲ့အနေနဲ့ဒါဆေးတောက်ဖို့လိုတာပေါ့ဟုတ်ကဲ့ဒီကာကွယ်ဆေးထိုးတာနဲ့ပတ်သက်ပြီးတော့မေးထားတာပေါ့နော်မေတယောက်ကအဲ့တော့ကိုဝင်ဆောင်ချိန်မှာတဲ့ဘ
ဘာကာကွယ်ဆေးတွေထိုးထားတဲ့ ကိုဝင်ဆောင်ချိန်မှာတော့မဖြစ်မနေထိုးတဲ့ကာကွယ်ဆေးဆိုတာတော့အဲ့လိုမျိုးကြီးမရှိဘူးပေါ့နော်ဒါပေမဲ့ဒီဖွံ့ဖြိုးဆဲနိုင်ငံတွေပေါ့ဥပမာမြန်မာနိုင်ငံပါဝင်ပေါ့ဖွံ့ဖြိုးဆဲနိုင်ငံတွေမှာဆိုလို့ရှိရင်တော့မေးခိုင်ကာကွယ်ဆေးထိုးတယ်ပေါ့နော်အဲ့တော့ tetanus ATT လို့အလွယ်ခေါ်ကြတာပေါ့ဘာဖြစ်လို့လဲဆိုတော့ကိုကဆေးရုံဆေးကန်းပိုးတတ်ထားတဲ့နေရာမှာမွေးရမှာလားသို့မဟုတ် home delivery ခေါ်တဲ့အိမ်မှာမွေးမှာလားဟာဒါမှမဟုတ်အရန်တန်ရှင်းမှုမရှိတဲ့နေရာမျိုးမွေးရမှာလားပေါ့နော်ဒါတောနေအရက်တွေဆိုကိုယ့်ဘာကိုအိမ်မှာမွေးလိုက်ရတာမျိုးတွေရှိတယ်ပေါ့နော်အဲ့ဒီခါကျတော့ဒီမေးခိုင်ကာကွယ်ဆေးဆိုတာတော့မဖြစ်မနေထိုးရမယ်ဟာဖြစ်လာတာပေါ့နော်တချို့နိုင်ငံတွေမှာတော့မေးခိုင်ဖို့မရှိဘူးသူတို့မွေးဖွားမယ့်နေရာအရန်တန်ရှင်းနေဆိုလို့ရှိရင်မေးခိုင်ကာကွယ်ဆေးထိုးတဲ့အလေအထမရှိဘူးပေါ့နောက်ပြီးတော့ကိုဝင်ဆောင်စင်မှာမထိုးသင့်တဲ့ကာကွယ်ဆေးအဲ့ဒါမျိုးတွေကလည်းရှိသေးတယ်ပေါ့နော်အဲ့ကိုဗစ်ကာကွယ်ဆေးပေါ်ကစားတောင်မှပထမကိုဝင်ဆောင်နေဆိုမထိုးရဘူးပေါ့အဲ့လိုမျိုးဖြစ်လာနောက်ပိုင်းကျတော့ဒါကိုဝင်ဆောင်နေရလဲထိုးတင်တယ်ကိုဗစ်ဖြစ်ရတာလည်းစားလို့ရှိရင်တော့ဒါထိုးရနောက်ပြီးတော့နောက်တစ်ခုကတော့တုတ်ကွေးကာကွယ်ဆေးပေါ့အခုဆိုတုတ်ကွေးကာကွယ်ဆေးတွေမိုးရွာတော့မယ်ဆိုစထိုးလာကြပြီတုတ်ကွေးကာကွယ်ဆေးဆိုရင်ကိုဝင်ဆောင်မှာထိုးလို့ရတယ်ပေါ့နော်ထိုးရင်ရောလာနုနာနဲ့လာရင်တာအဲ့လိုမျိုးရှိသေးလားရှိပါဒါဆိုမွေးကန်ဒီမှာထိုးလဲအဆင်ပြေတယ်ဟုတ်တယ်